ကျွန်တော်တို့ကလည်းအခုရဲ့ signature တစ်ခုလို့ဖြစ်နေပြီးတော့ဒီလိုမှန်ဝဲစုံလေးနဲ့မြင်လို့ရှင်အခုတော့မှတွဲပြီးတော့မြင်မဲ့ထင်ပါတယ်ဟုတ်အဲကြာရင်ဒါနေရှင်ရဲ့ဒီဇိုင်းနာကြီးရဲ့ဝယ်စုံ ဒီပွဲလေးကတော့ကျွန်တော်ဒီကော်လက်ရှင်မြန်မာဝတ်စုံလေးတွေရယ်ပြီးတော့ရင်တန်တန်းသူလေးတွေရယ်ဖက်ရှင်ရှိုးဖက်ရှင်ရှိုးပြပွဲပေါ့နော်ဒါမြန်မာဝတ်စုံလေးတွေပါမယ်ပြီးတော့ရင်ဝက်ဒင်ကောင်းလေးတွေနဲ့ကျွန်တော်လုံးမှာပွဲလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ကိုကျော်စွာရဲ့ဒီပွဲလေးလာတာကြတော့ဒီကိုကျော်စွာမိုးရိုးရဲ့ဒီ Miss Universe မြန်မာပွဲမှာလည်းအများကြီးဒရက်တွေကိုသူကပြိုင်ပွဲဝင်နေကို ဒီဝစ်စုံလေးတွေတခြားစီစဉ်ပြီးတော့ချိန်တော်တော်လေးတွေမှာအများကြီးကူညီပေးခဲ့ရဆိုတော့အခုရဲ့ဒီ show ပွဲလေးလုပ်တဲ့ခါကျတော့လေမိုးရိုးရဲ့ဒီ MUM 2023ရဲ့ညီမငယ်လေးတွေလည်းပါတယ်ပြီးတော့ဒီမိုးရိုးပါတယ်ပေါ့နော်မိုးရိုးနေက top 4ရဲ့တခြားစီနီယာအမတချို့လည်းပါတယ်ပြန်ပြီးတော့လည်းကိုကကိုင်းကျွန်းမီကျွန်းကိုင်းမီဆိုတော့ဟုတ်ကိုရဲ့ဒီတလန်းနဲ့တွားနေရဲ့ညီကောင်မောင်တို့မရဲ့ဆိုတော
ကျွန်တော်တို့ပုံစံလေးတွေကိုမှမြန်မာမှုတွေနဲ့ပေါင်းပြီးတော့ကျွန်တော်ဖထောင်လေးတွေကိုစမ်းစမ်းလေးတွေဘယ်လိုပြန်ဝတ်လို့ရလဲဆိုတာလေးကိုကျွန်တော်ကလူငယ်တွေဝတ်လို့ရမယ့်ဒီဇိုင်းလေးတွေပေါ့နော်ဥစားပေးပြီးတော့ဖန်တီးထားတာပါဒါဆိုညီမလေးဇာတ်လေးမိုးထုတ်ထားတဲ့ဒီကုထားတဲ့ဒီဝတ်စုံလေးစုံလေးလည်းပဲပေါ့နော်ဒါကျွန်တော်ရှင်းမြန်မာပေါ့နော်မှန်စီဆိုချာဒီဇိုင်းကိုကျွန်တ
ဒီပေးချက်အလေးပဲမစ်ယူနီဗာစ်ပဲ Mission Universe မှာကျွန်တော်နက်ရှင်နယ်ကော်ရှင်ရေးချုပ်ပြီးတော့ဒီစပြီးတော့ဒီတန်းကြောင်းလေးကိုဝင်ခဲ့တာဖြစ်တဲ့အတွက်မစ်ယူနီဗာစ်မှာကျွန်တော်နက်ရှင်နယ်ကော်ရှင်ရေးချုပ်ပြီးတော့ဒီစပြီးတော့ဒီတန်းကြောင်းလေးကိုဝင်ခဲ့တာဖြစ်တဲ့အတွက်မစ်ယူနီဗာစ်မှာကျွန်တော်နက်ရှင်နယ်ကော်ရှင်ရေးချုပ်ပြီးတော့ဒီစပြီးတော့ဒီတန်းကြောင်းလေးကိုဝင်ခဲ့တာဖြစ်တဲ့အတွက်မစ်ယူနီဗာစ်မှာကျွန်တော်န
ဒီမုံရွာရဲ့နေပြည်တော်ရဲ့ဒီညဆောင်ထဲကိုပဲကျွန်တော်အားစိုက်ပြီးတော့ဖန်တီးထားပါတယ်ခင်ဗျာအဲဇာလီမုံနဲ့ကျွန်တော်တို့မှတ်မှတ်ရရဆိုရင်တော့မှန်ပေါ့နော်ဟုတ်တယ်မှန်တဲ့အကူနဲ့အရန်ကျိုးပေးရမှန်နဲ့ရန်ကျိုးပေးရဇာလီမုံပထမဆုံးကျွန်တော်တို့ဒီအဲ့ဒါနဲ့ချင်တယ်ပေါ့နော်ဟုတ်တယ်တောင်းမဲ့မသွားဘူးဖြစ်နေချိန်မှာကျွန်တော်သူ့ကိုမှန်ဝဲစုံလေးနဲ့နော်ကိုယ်
ွေဖန်မှုလေးတွေကိုအများကြီးကြုံရတယ်နော်ဟုတ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့တွေကအခက်ခဲကြတဲ့အနေပြောပေါ့နော်ဝတ်စုံတွေချုပ်ပေးတယ်ကလေးတွေရလည်းပဲနော်ပုံမှန်ခက်ခဲကြတဲ့နေပြန်ရတာဆိုတော့တစ်ခါလေကျတော့ပေးချမ်းဖန်တွေနားလည်မှုတွေရလေးတွေရှိတာပေါ့နော်ဒါလေးကတော့ညီမလေးနဲ့အမတ်တရားတွေပဲနော်ဟုတ်ကဲ့ပါအခုဝတ်စုံတွေကမန်နဲ့ကအရန်အကျိုးပေးရပြီးတော့ဒီအဲ့လိုမန်ပုံစံလေးနဲ့ချုပ်တာလေအကိုရဲ့ signature တစ်ခုလို့ဖြစ်နေပြီဆိုတော့ဒီလိုမန်ဝတ်စုံလေးနဲ့မြင်လို့ရှိရင်အကိုတော့မှတွဲပြီးတော့မြင်မယ်ထင်ပါရဲ့ဟုတ်အဲ့လိုတော့မရှိဘူးရှင်ဟုတ်ပြိုင်ပွဲသွားတော့မှဆိုလို့ရှိရင်လေမိုးကဒီကိုကျော်စွာအဲ့လိုကုတ်လေးကိုကျော်စွာနဲ့ကတကယ်အကျိုးတော့ပေးရဲ့အဲ့တော့မှဆိုလဲအိုက်ပန်းခရမ်းရောင်မှဆက်လေးနဲ့ကုတ်လေးအဲ့ပုံလေးဆိုလို့ရှိရင်လေအရန်ပေါက်တယ်ပြီးတော့အရန်လည်းကြိုက်ကြရဲ့အဲ့ပုံလေးဆိုရင်ဝတ်စုံလေးတွေကကိုကျော်စွာနဲ့အဲ့အနီလေးတော့မှဆိုလို့ရှိရင်အရန်ပေါက်ပြီးတော့လူတွေအရန်ကြိုက်ကြရဲ့ဝတ်စုံလေးတော့ဆိုပွဲဥပ္ပါပဲနော်ညီမဟုတ်တယ်ဟုတ်မသိဘူးဟောဝတ်စုံနဲ့ပတ်သက်ပြီးတော့အဲ့ဝတ်စုံနဲ့ပတ်သက်ပြီးပြောရရင်ကျွန်တော်ကအဲ့ဒီဇိုင်နာညီလေးကကျွန်တော်ရဲ့တပည့်အရှင်မှာတပည့်အရှင်ဆိုတာကသူကကျွန်တော်စီမှာတင်းနဲ့လာတဲ့ကလေးမဟုတ်ဘူးသူကအတင်ကုန်နေလဲကျွန်တော်စီမှာအလောက်လောက်တဲ့ကလေးပဲလောက်တဲ့ကလေးပဲဒါပေမဲ့ကလေးအဲ့ကလေးကကျတော့သူကဘာဖြစ်လဲဆိုတော့ဒီသူကအရန်တိုးတက်ခြင်းတွေရှိတယ်တို့ချင်းတွေရှိတဲ့လူတွေကတခါတလေကြာရင်ကျတော့တိုးတက်ခြင်းနဲ့စိတ်ကိုပဲလမ်းကြောင်းပြီးတော့မှားလားမှန်လားဆိုတော့ဘုရားပိုင်းဆောင်မှုကနဲဝါးတာမျိုးရှိတယ်ပေါ့နော်အဲဒါကြောင့်ဒီကလေးကလည်းပဲသူဒီသူချုပ်ခဲ့တဲ့ဝတ်စုံလေးကဒါ Inspire La Coffee ဆိုတာတော့ကျွန်တော်တို့လည်းပဲတကယ်ကဲချင်းမဟုတ်တဲ့တော့မသိနိုင်ဘူးပေါ့လေနော်ဒါတော့ကဲချင်းပူလန်ပဲကြည့်လိုက်မယ်ဒါပေမဲ့တခုရှိတာကျွန်တော်တို့က
ဝတ်ဆောင်တစ်စုံချုပ်တော့မယ်ဆိုရင်ကိုကဒီအရှိမပေါ့နော်ဆွဲခဲ့တဲ့ illustration designer ပဲဖြစ်ဖြစ်ရှင်းမလုပ်ခဲ့တဲ့သူပဲဖြစ်ဖြစ်ကျွန်တော်က respect ထားတဲ့အဓိကကဥပမာကိုကဒီဝတ်ဆောင် illustration လေးကိုရှူသုံးခဲ့တယ်ဆိုရင်တော့ကအကိုကြီးကျွန်တော်ဒီဝတ်ဆောင်လေးသုံးလို့ရမလားတချို့တွေကကျတော့ဒါအနုပညာသမားတိုင်းကကိုခံကြည့်ထားတဲ့အရာလေးကိုတိတိလေးပဲဖြစ်ဖြစ်ကြီးကြီးပဲပြတတ်မှုရရှိရလေဒါကြောင့်မလို့အခါကချင်းမီမရလုံးပေါ့အဓိကကကိုယ့်ရဲ့အနုပညာကိုဘယ်လဲသုံးစားလုပ်ရဆိုတော့ခံစားချက်စားဖို့လို့တချို့တွေကပောက်ကွဲကြတာပါအားကြောင့်မလို့လေအကြိုင်းခရက်ထားတယ်ဆိုတော့လည်းပဲကျွန်တော်ကတော့ကြရက်လို့တော့အကြိုင်းမထင်ပါဘူးဘာကြောင့်လဲဆိုတော့ဒီဇိုင်နာတောက်ဖြစ်တဲ့အတွက်တခါကြရင် international ရဒီဇိုင်နာကြီးရဲ့ဝတ်ဆောင် reference တွေ inspire ရကျွန်တော်ယူရတာလေဒါပေမဲ့ကိုယူလိုက်တဲ့ reference inspire copy မဖြစ်သွားဘူးတော့အရေးကြီးပါတယ်ဒါကျွန်တော်လည်းပဲအရင်တော့ဒီလောကတွေကိုစဝင်လာတော့ဆိုရင်ကျွန်တော်တို့လည်းပဲအဲ့လိုပေါ့နော်လုပ်တယ်ဟုတ်ပြီလားအစ်မလားဆိုတော့ခွဲခြားပြီးမသိဘူးအဲဒါဆိုရင်ကိုလှုပ်ချင်တာကိုပဲလှုပ်လိုက်တယ်အဲ့ဒါဆိုအဓိကတော့ဘာလဲဆိုတော့ကိုထွင်လိုက်တဲ့ဝိဇ္ဇုံပေါ်မှာလိုက်ပြီးတော့ကိုကိုစောင့်ကြည့်နေရဲပေါ့နော်ဒီပရိသတ်တွေရှိတယ်သူတို့တွေရဲ့ဝေဖန်တဲ့အကြံပေးတဲ့စကားတွေကိုကြည့်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ဆက်ဆက်မဲ့အရာတွေမှာတုံးတက်ပြီးလုပ်ရတာပေါ့နော်အာကိုလှုပ်ထားတာတကယ် copy ဖြစ်နေရလားဒါဆိုရင်နောက်ကျရင်မလုပ်ပြအောင်ကျွန်တော်စင်ကျင်တယ်ပေါ့နော်အဓိကတော့ respectကျွန်တော်အတိုင်းအဝမ်းမှာ respect ကအရင်အရေးကြီးတယ်။ဘာကြောင့်လဲဆိုတော့အနုပညာအချင်းချင်းဒီဇိုင်နာချင်းချင်းတစ်ခါလေတွေးတဲ့ idea လေးကတူသွားနိုင်တာမျိုးရှိကောင်းရှိနိုင်တယ်။နော်အဲ့ဒါကြတော့လည်းပဲကျွန်တော်ကအပြည့်ပြောလို့မရဘူး။ဒါပေမဲ့ဒီနှစ်ခုရှင်းမိကြည့်လိုက်တဲ့ခြေချမှာဒါ inspire လားဒါ copy လားဆိုတာတော့ကိုယ်ကိုယ်ပြပြသိဖို့အရေးကြီးပါတယ်။ဟုတ်ကဲ့။ကျွန်တော်ကကြတော့အဓိကကကျွန်တော်ရဲ့ professional life ကအရင်တော့ကျွန်တော်က engineer လုပ်ကိုလုပ်ခဲ့တဲ့သူပါ။ကိုက creation လုပ်ရတာကိုအရင်သဘောကျတဲ့အတွက်ဒီအနုပညာလောကဒီဇိုင်နာလောကတွေကိုရှေ့ရ professional life ကိုလုံးဝဆွန့်လို့ပြီးတော့ခြေစုံပြည့်ကိုဝင်ခဲ့တဲ့သူပေါ့နော်။ဒါကြောင့်ကျွန်တော်ကတခုလုံးမယ်ဆိုရင်စေနာရန်ထားတယ်။ဒါပေမဲ့တခါတလေကျတော့ကိုဖန်တီးရတဲ့အရာတွေကစေနာထားခဲ့ပေမဲ့လည်းပဲအခုအလုံးအတက်သူတော်လကောင်းပေါ့နော်။ customer တော်လကောင်းနားလည်မှုတွေလည်းသွားရှိတယ်။ခုမှကိုကိုဒီလာအပ်တဲ့ဝတ်စုံတစ်စုံကကျွန်တော်တလားလောက်အချိန်ပေးရတဲ့ဝတ်စုံဖြစ်နေပေမဲ့ကျွန်တော်တို့ရတဲ့ဟာကတစ်ပတ်လေးပဲဆိုရင်customer လည်းကိုမပို့ဖြစ်နေရဆိုရှောင်းလွှဲလို့မရဘူးရှိတယ်အဲ့လိုမျိုးကြရင်တော့ကျွန်တော်တို့ဘက်ကအမှားယွင်းလေးဖြစ်သွားတယ်ပေါ့နော်ဒါလေးကြီးလည်းနားလည်ပေးဖို့ဟိုပရိသတ်တွေကနားလည်ပေးဖို့လိုတယ်လို့ကျွန်တော်ကထင်တယ်ပေါ့နော်အဲကျွန်တော်ရဲ့ signature လို့ပြောရရင်တော့တော်တော်များများတော့မှန်နဲ့တည်ကြတယ်ကိုကလည်းပဲဒီမှန်နေနဲ့ creation လုပ်ရတာကိုစိုက်တယ်အဲဒါကြောင့်ကျွန်တော်လည်းဒါလေးမိုးတော်ပါလေဒီ message ရွှေချကို inspire ရရှိပြီးတော့ time frame လေးချုပ်ပေးပြတာပါခင်ဗျာဟုတ်ကဲ့ပါဒါကအမှန်တမ်းပြောမယ်ဆိုလို့ရှိရင်ရိုးရှင်းတယ်ဒီပိတ်စပြောင်းလေးမှာပဲဒါလေးရှေးမှုလေးပေါင် creation နဲ့လှုပ်ထားဆိုတော့ဘယ်လိုလဲရှေးခေတ်ကမှုလေးနဲ့ပေါ့နော်ကိုကခန်းခန်းနာနာနဲ့တက်တည်ရှိရဲခန်းနာနဲ့ထဲဝါရဲတက်တည်မင်္ဂလာရှိရဲအဲ့လိုခံစားမှုမျိုးပေါ့နော်ဒီဝတ်စုံလေးရကြတော့မန်လေးတွေနဲ့ရိုးရိုးရှင်းရှင်းလေးပါပဲအရင်တော့ကြပါရဲပြီးတော့ကုကြော်စွာနဲ့မိုးနေရကြတော့လဲဒီဝတ်စုံလေးစခဲ့ရလဲမန်ပုံစံလေးနဲ့ပဲစားကြရဆိုဒီဟာလေးပြောင်းဝင်ရတော့လေအခုချိန်မှာအရန်ကိုဂုံယူဝတ်တာပါရဲ့ဟုတ်ကျွန်တော်ကတော့အဓိကအပြင်ကတော့ကျွန်တော်ကအပြင်အထည်ရန်လက်မခံဘူးကျွန်တော်ရဲ့ဝါသနာကိုကကျွန်တော် creation လုပ်ရတာဝါသနာပါတာဖြစ်တဲ့အတွက်ကျွန်တော်ဒီလမ်းကြောင်းလေးကိုစဝင်တော့လည်းပဲ mission ဒီပဲမြန်မာ national core ဆွေးချုပ်ကိုဝင်ခဲ့တာပေါ့နော်ဒါကြောင့်တော်တော်များများတော့ကျွန်တော်အတွက်အခက်အခဲကဘာလဲဆိုတော့ကိုလုံးတဲ့ဝိစုံပေါ်မှာဒီတစ်ခါလေကျတော့နားလည်မှုတွေဝါတာပေါ့နော်ဥပမာ business တော်လကောက် business fan တွေတော်လကောက်နားလည်မှုတွေရလေရှိတာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကမခွင့်ပြုသေးတာက fashion ကအရင်ကဒီမခွင့်ပြုသေးဘူးကျွန်တော်က fashion ရဲ့စကြောင်းကို live ပို့ပြဆိုရင်တစ်ခါလေကျတော့ကိုလှုပ်ချင်တာလေးကိုပေါ့နော် inspire ရည်ခုနကပြောသလိုပေါ့အဇူတွေများသွားပြီးရဲ့ချိန်မှာ copy back ကိုမျှော်ဝါးနေလို့ရှိတယ်ဒါကိုမတည်သေးတဲ့ချိန်မှာဖြစ်ခဲ့တဲ့အမှားတွေပေါ့နော်ဒါကျွန်တော်တို့အဲ့ဒါတွေကိုဒီပြန်ပြီးတော့သုံးသပ်ပြီးတော့နောက်ပိုင်းတွေမှာတော့ကျွန်တော်တော်သိအောင် inspire ကိုသိပြီးတော့မလုပ်တော့ဘူးဒီဝတ်ဆောင်တစုံပြောင်းတော့မယ်ဆိုရင်ကိုကဘာကိုလုပ်ချင်တာလဲဆိုရင်ကိုယ့်ရဲ့ idea နဲ့ conclusion ကိုပဲကျွန်တော်နောက်ပိုင်းတော့စဉ်းစားပြပါမယ်။ဟုတ်ကျွန်တော်ရဲ့ဝတ်ဆောင် collection ကကျတော့19စုံရှိမယ်။ပြီးတော့အဓိကကျွန်တော်တင်တန်းသူပေါ့နော်။ကျွန်တော်တင်တန်းဆင်းသွားတဲ့ကလေးတွေရဲ့မြန်မာဝတ်ဆောင်ကောင်းတွေပါမယ်။ပြီးရင်ကျွန်တော် wedding gown တွေပါမှာပဲနော်။ဟုတ်ကဲ့ပါ။မိုးရိုးကိုယ်တိုင်လည်းဒီပွဲလေးကိုခုလိုပြန်ပြီးတော့လာရောက်ရတယ်။လာရောက်ရတဲ့အချိန်မှာလည်းဒီလိုမှန်ကိုယ့်ရဲ့အဖွင့်နဲ့ဒီလိုနောက်ဆုံးဘယ်ဖြစ်ဖြစ်ဒါလေးလည်းအကိုရဲ့ဘဝမှာမတိုင်တခုလို့ပြောလို့ရပါတော့ဒီလိုညမှာအပိတ်လေးနဲ့ပြန်ဝေးရတဲ့အတွက်အရန်လည်းကိုကိုလည်းဂုံယူတယ်လို့အကိုအတွက်လည်းအရန်ပဲဂုံယူပါရဲ့အကိုလည်းဒီကိုရှောက်ချင်တဲ့လမ်းကြောင်းမှာကိုပုံဖော်ချင်တဲ့ဒီဇိုင်းပေါင်းမြောက်များစွာအောင်မြင်မြင်နဲ့ထိတ်ဆုံးထိရောက်အောင်ချိန်နေကြကြီးရက်တည်နိုင်ပါစေအများကြီးလည်းစူးစမ်းနိုင်ပါစေလို့ဆုတောင်းပေးပါရဲ့အရန်လည်းဂုံယူပါရဲ့ရှင်ဟုတ်ဗီဒီယိုတော့ဖြစ်ပါရဲ့အဓိကက
ကျွန်တော်ကအစတော့ဆိုရင်လေဒီ mystery modern နေအများကြီးလောက်ပို့တော့မစင်စားထားဘူးပေါ့နော်ကလေးတွေတနက်စံပွဲသီးသန့်လေးလုံးပဲဆိုပြီးတော့စဉ်းစားထားတာအချိန်မှာ mission မြန်မာကဒါ national character ပေါ့နော်မဆူမြင်လဲခင်နေရလေခင်နေတဲ့အတွက်အမကလည်းပဲဒါသူ့ဘွဲမှာကျွန်တော်အမြဲတမ်းပဲ power အပ်ဖြစ်နေတာဖြစ်တဲ့အတွက်သူ့ကိုယ်တိုင်လည်းပဲဒါ mystery ကိုပေါ့နော်ဒါကူညီပေးဖို့တိုက်တွန်းတဲ့အတွက်အမကိုလည်းကျေးဇူးကျမ်းတင်ပါတယ်ဒါကြောင့်လည်းပဲကျွန်တော်ပွဲလေးကပိုပြီးလာပါလို့ကျွန်တော်ထင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ပါနော်ကျေးဇူးပါရှင်